သခင်ခရစ်တော်ဖခင်ကဝိုင်းတောက်ခဲ့တယ်စပည့်ရီတောက်ခဲ့တယ်ဒါမှမကားတဲ့ကျမ်းစာထဲမှာရှင်ပေါလုကနေပါတိမသေကိုဝိုင်းစပည့်ရီတောက်ဖို့ရန်အတွက်ပြောခဲ့တယ်တိတိမောသိခင်ငါငယ်23မှာသင်ရင်ထဲ၌အကျိုးဖြစ်စေခြင်းက၎င်းမကြမကြခံရသောယောဂကြောင့်၎င်းယခုမှစ၍ရေကိုသာမတောက်ပဲစပည့်ရီအနေငယ်ကိုသုံးလော့ရှင်ပေါလုကတိမောသိကိုစပည့်ရီအရက်တောက်ပါလို့တချို့ကပြောတယ်လူငယ်တိမောသိကဘိုင်းနာတက်တယ်ပိုင်နာတဲ့လူတယောက်ကိုအရက်ပေါက်ခိုင်းနေဆိုတာတေချာစဉ်းစားကြည့်ကြည့်ပါဦး။အဲ့မှာဖော်ပြထားသောစပြည့်ရေဆိုတာကအရက်မဖြစ်သောစပြည့်ရေပြောခြင်းဖြစ်ပါတယ်။ဝိုင်းကိုပြောခြင်းမဟုတ်ဘူး။ကာနာမျိုးမင်္ဂလာဆောင်ပွဲမှာသခင်ခရစ်တော်ဖခင်ကရေကနေပြီးတော့မှစပြည့်ရေကိုပြောင်းလဲစေတဲ့။ခရစ်တော်ဖခင်ပြောင်းလဲလိုက်သောစပြည့်ရေကအရက်ဖြစ်တယ်လို့တော်တော်များများကထင်ကြားပေးကြပါတယ်။ရှင်ပေါလုလက်ရှင်သောဝိညာဉ်တော်အဖင်ကျမ်းစာကိုရေးခိုင်းတယ်။စပည့်ရေကမတောင့်နဲ့မတွတ်ထိနဲ့လူရဲ့မျက်လုံးကိုနှီးစေတယ်၊လူကိုပြက်စီးစေတယ်လို့ပြောသောဖခင်ကအရက်ကိုတောက်ပါစပည့်ရေကိုတောက်ပါလို့ပြောမလား။ကာနာမြို့မှာပြုလုပ်ခဲ့သောမင်္ဂလာပွဲမှာရေကနေစပည့်ရေကိုဖြစ်စေသောအရာကဂါလန်အရာထက်ပိုတယ်။အဲ့ဒီပွဲမှာအရက်ဖြစ်နိုင်သလား။